بسم الله الرحمن الرحيم ومن يطع الله والرسول فأولئك مع الذين أنعم الله عليهم من النبيين والصديقين والشهداء والصالحين وحسن أولئك رفيقا السلام عليكم ورحمة الله وبركاته أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم وبه نستعين وهو خير ناصر ومعين وصلى الله على محمد وآله الطاهرين اللهم صل على محمد وآل محمد وعجل فرجهم ကြည့်ရှုအပ်ပေးဒီပရိသတ်အပေါင်းကုသချမ်းသာခြင်းစိတ်ချမ်းသာခြင်းဖြင့်ပြည့်စုံတော်မူကြပါစေကျွန်တော်အကာယတနာပတ်သက်ပြီးတင်ပြနေတာဖြစ်တယ်အဲ့လိုတင်ပြခဲ့တာအခုအဆူလေတင်တဲ့ကနေဘုရားမတတိယအချက်ဖြစ်တယ်အဆူလေတင်ဆိုတော့အဆူလေတင်နဲ့မဇဟဘေရှိအောင်ပြောတာအဲ့ဒီကနေတတိယအဆင့်ဖြစ်တဲ့နဘူဝတ်ကိုရောက်လာပြီးဒီအစီအစဉ်မှာကျွန်တော်နဘူဝတ်နဲ့ပတ်သက်တဲ့အကြောင်းအရာတွေအများကြီးတင်ပြခဲ့တယ်။ဘယ်မှာလဲလာဖို့လိုလားမလိုဘူးလား။ဘာကြောင့်လာဖို့လိုလဲ။သူတို့ယူလာတဲ့အရာတွေကဘာတွေလဲ။သူတို့လာရှိရခြင်းရဲ့ရည်ရွယ်ချက်အဲ့တိုင်းသူတို့ရဲ့အကျိုးကျေးဇူးသူတို့လာရှိခြင်းရဲ့အကျိုးကျေးဇူးတွေကဘာလဲ။အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်တင်ပြခဲ့တယ်။အခုပယံဘာတဘာ यानी တမန်တော်တဘာရဲ့ထူးခြားချက်ဒီနေ့ပတ်သက်ပြီးတင်ပြနေတာဖြစ်တယ်။တမန်တော်တဘာဟာကျွန်တော်တို့လိုလူတွေနဲ့မတူဘူးသူတို့မှာထူးခြားမှုရှိတယ်အဲ့ဒီထူးခြားမှုတွေကတခုကပါလေကျွန်တော်တို့လူတွေနဲ့ကွဲစေတဲ့ထူးခြားမှုတခုကဝဟီကြတယ်သူတို့ပေါ့ဝဟီကြတယ်နောက်ထပ်ထူးခြားမှုတခုကပါလေဝဟီကြဆိုတာဒီမှာဝဟီရစာလီကိုပြောတာတမန်ဝဟီကြတော့ပြီးခဲ့တဲ့အစီအစဉ်မှာကျွန်တော်တင်ပြခဲ့တဲ့အတိုင်းပဲလူမျိုးမျိုးစီမှာလည်းကြားနိုင်တယ်။ဟောပြီးတော့နဗီတမန်တော်မဟုတ်တဲ့လူစီမှာလည်းကြားနိုင်တယ်။ဥမာဇာတိမာရီယံပေါ့ဝဟီကြားဇာတိမာရီယံဒီတမန်တော်မဟုတ်ကုရ်အာန်ရကုရ်အာန်ကဘာပဲလဲရှိုင်တန်ကိုလည်းငါရှင်မြတ်ဝဟီပို့ချတယ်ဝဟီပို့ချတယ်ဒီမှာအာယတ်ပို့ချတာမဟုတ်ဘူးအလ္လာဟ်ရှင်မြတ်သူနဲ့ဇကာပြောတာဟောပြီးတော့သူအမိတ်ပို့ချတာတည်င်းပို့ချတာအဲ့ဒီအလုပ်တွေဒါပေမဲ့နဗီတွေနဲ့လူတွေနဲ့ကြွားချရတဲ့အချက်တွေကတခုကပါလေနဗီရေပေါ်မှာဝါယေရစာလီနာဇ िल ဖြစ်တယ်ရစာလတ်ပေါ်မှာခြာပြီးတော့ဝဟီနဗီရေပေါ်မှာဘာဖြစ်လဲနာဇ िल ဖြစ်တယ်နောက်ထပ်နဗီရေဟာကျွန်တော်တို့နဲ့မတူတဲ့နဗီရေရဲ့ထူးခြားမှုတစ်ခုဟာဗာလဲလူသားတွေထပ်ပို့ပြီးမြင့်မြတ်သွားတဲ့အချက်တစ်ချက်ဟာအစ်မတ်ရောက်တာလင်ဖြစ်တယ်အဲ့တော့ဒီစီဇန်နဲ့စပြီးကျွန်တော်အနေနဲ့အစ်မတ်နဲ့ပတ်သက်ပြီးတင်ပြသွားမှာဖြစ်တယ်ပထမအဦးဆုံးအစ်မတ်ဆိုတာဟာဘာလဲပြီးတော့အစ်မတ်ဘလုံးဘာနဲ့မျိုးရှိတယ်လဲအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီအစည်းအဝေးမှာပြင်ပြသွားမှာဖြစ်တယ်အဲ့တော့ပထမအဦးဆုံးအနေနဲ့အစ်မတ်ဆိုတာဘာလဲဆိုတာတီးဖို့အတွက်ကျွန်တော်တို့ကဘာလို့မနံပါတ်1အလုပ်ဖြစ်တယ်အဘိဓမ္မာသတိမယ်ဇာကလုံးတစ်လုံးနဲ့ပတ်သက်ပြီးကျွန်တော်တို့သိကျင်တဲ့ဆိုရင်နံပါတ်1ဘာလို့ရမလဲအဘိဓမ္မာကြည့်ရမယ်ပြီးရင်အဲ့ဒီဇာကလုံးကိုဘယ်ပညာရဲ့မှာအသုံးပြုထားတယ်လဲအဲ့ဒီပညာရဲ့အတုံးနှုံးမှာဟောပြီလားအဲ့ဒီပညာရဲ့ပညာရှင်တွေကဒီအတုံးနှုံးကိုဘယ်လိုမျိုးအတိပ္ပယ်ဖွင့်ဆိုတာလဲအဲ့ဒါကိုလည်းကျွန်တော်တို့သိရမယ်အဘိဓမ္မာတစ်ခုတည်းနဲ့မလုံလောက်ဘူးဒီဘက်ကဒီပညာရဲ့မှာဒီဟာကိုသုံးတာဒီပညာရဲ့မှာဒီစကလုံးကိုဘယ်အတိပ္ပယ်ကိုသုံးတာလဲသူ့အတွက်တည်တံတတ်မှတ်ထားတဲ့အတိပ္ပယ်လည်းရှိတယ်အစ်မတ်နဲ့ပတ်သက်လိုက်လည်းကျွန်တော်တို့ဒီအလုပ်ပဲလုပ်မှာဘယ်လိုလဲအရင်ဆုံးကျွန်တော်တို့အဘိဓမ္မာကိုကြည့်မယ်အဘိဓမ္မာဘာအတိပ္ပယ်ပြောလဲဟောပြီလားပြီးတော့အစ်မတ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ Islamic theology ilme kalam namo ilme aqaid ပညာရှင်တွေကဘာပြောလဲအဲ့ဒီသူတို့ဘလို့အနတ်အသေးပဲဖွင့်ဆိုတာလဲအဲ့ဒါကိုကျွန်တော်တင်ပြသွားမယ်အဲ့တော့
अभिदंग तो चीर छे इसमत का देख रहा बाबा सलोन अरबी सगलों अरबी वा रतलों के दे अब अरबी अभिदम तो चीर छे इसमत सुराहा आसमा सुरे मुगे पवन इफे दे तू ये अदै पे आ पाले अभी दें अदै पे पे आना तू ये अदै पे न म्यो अरी मा पे आता है अभी दम प्रथमा तो म्यो आ पाले सो ये ताम्य छे द्वितीय तो म्यो आ चारो वाले तकुकुआ ने साउथ इंजे तकुकुआ ने थैंग थैंग ने साउथ इंजे सो बिर अदै पे यार वाले अदै पे न खु अभी दम इस्मान ने पता भी अदै पे न खु पुन सुदार प्रथमा तो हुआ वाले ताम्य छे न तो हुआ वाले अया तो खुआ ने साउथ इंजें जहाँ तो खुआ ने साउथ इंजें सो भी तो अदे पे यार कुरान माले अतों भी उठा रही थी इसमत आसमा सुरे सगलों को ता मैं कुरान मा तुए असवे बुआ जी ने पता भी अतों भी उठा खाली जाए वमई जा तस्म सो भी लाशी दारे तखा ले जाए या असम हुकुम सो भी लाशी धारे तखा ले जाए आसमा सो भी लाशी धारे साथ पे अलम तुए असवे अबार हो असवे अबुआ देखो कुरान में अतों भी उठा रहा हो चलो दो तो यार अब कुरान में लाशी धारे दी इसमत ये जगलों दे अदे पे गोची में सुलें अब कुरान में लाशी धारे इसमत ये जगलों ये अदे पे दे गोची म्या दो आप या कुरान का अभी दा अदे पे को यू भी तो उना रहा दे अभी दा अदे पे सा पाले अब उना प्यो वारे तामे छे हाँ बेटा तो जाऊँ तो यार ना लोशन में तामे जैसे भी तो नहीं तो मैं दामों में पाले तो जाऊँ तो यार नहीं साउथ इंग का एरी अदे पे गु अलाउ शिम अतो मे राय में तेगे इस्लामिक थियोलॉजिक पिन्याशिन दे पुइन सुदे अन्ना अदे पे गु अतो भी थाता गु मतुया अ कुरान मा पारे इस्मत सुदे जगलो आ बे पो मा अतो भी धार ले सुने तु ये अभी दा अदे पे ने अभी दा मा पे रे अदे पे रे गु अतो भी धारा फेते तब में इस्लामिक थियोलॉजी यानी इल्मे कलाम नमो इल्मे अकायद पिन्याशिन दे या एदी जगलोंगो बोलो म्यो अन्ना अदे पे फोन सुधार ले अरा ने पता भी चनरो तिया माफे दे अरे तुरु हा बोलो म्यो अदे अदे अन्ना अदे पे फोन सो मुरे अम्याय शी दे ऐडी देगा मा तखु हा बदु ये अदे पे फोन सो मुले सुने अल्लाह मा तबा तबा ये अदे पे फोन सो मुझे दे अल्लाह मा तबा तबा या बामे तो मुले सो इन्नल इस्मता अला मा ذكره القوم कुवतुन तमनाउल इंसाना अनिल वकुए फिल खता इस्मत सुरा हार है अछो लुरे ब्यो जारे अताई में इस्मत सुरा कुवतुन तुआ स्वा आ तखु फिदे स्वा इन स्वा आ तखु फिदे तमनाउल इंसाना अनिल वकुए फिल खता अरि स्वा आ गा दि स्वा आ गा लुदा अमा को लौ छिन या ने तामेत सिदे लुदा अमा लौ दो मे सो दि स्वा आ गा अख्वे म पेउ दि स्वा आ बलो तामेत लाइदे म लौ ने सो अल्लामा तबा तबा ये प्यो रहा भले इसमत सुरा भले लुरा अमा मलो नाय औ तामे दे स्वा इन तखु फे दे स्वा आ तखु फे दे अके बदु मसो इसमत या तो अभी सुले अरे इसमत असेंग याव तो अभी अरे लुवा तू ये जिंदगी मा तू भागो नामा मलो रबु सब या अल्लामा मे बामा तू गुना मलो रबु अरे गुना रिया ने तुको तू सौथे में शौचे लै मा फे दे सो बिरो मै तो मुदा नाउ था तमियो लले कुकु प्यो प्या मे सुले इसमत सुधा हाँ तू हा स्वयं तम्यो फे दे स्वा तम्यो फे दे लुरा हा एरि स्वा आ तुझी मा शी जा तजा तू हा अपे गुना रे या ने बनरमा तू हा शाउं चिन अपे गुना रे मजू लो अमा रे मजू लो दारी इसमत ये अदे पे दा बाले अबे दा अदे पे महोबू बे अदे पे ले इस्लामिक थियोलॉजिक पिन्या शेन दे फुन सो दे अदे पे फे दे और चनो तो शे सा बहस ते मा बहस पिलो रे चें दिया उसे ने तिम जा रे चें दिया ပြော रहे छे मा चनो तौनौ मे अदे पे चनो इस्मत लो सुलो रे ने अभी रा अदे पे हो चनो सुलो मा मो चनो आ बे अचाउ आ मा सुलो मा ले अकायद मा सुलो रे तो जा भले इस्लामिक थियोलॉजिक पिन्या छे ने पुइन सो रा दि दुतिया अदे पे एरी अदे पे को सुलो मा फे दे चनो बजा का बनो मो सो इस्मत थ बी सो ये अभी रा अदे पे हो मका ओ फने भलो मा इस्लामिक थियोलॉजिक पिन्या छे ने अन्ना अदे पे पुइन सो रे अदे पे को काउ यु आ मा फे दे अरे
Islamic theologic binyashin ne phwin so da na de pya ba le isma so da aw bi la swain ta khu chi de swain ta khu phit de ai swain lu da ye khan na ma ti shi khe ti shi chin jaw lu da ha ba phe le apyet kun na ne shaung chin apyet kun na ma chu lo mu a ma le ma lou bu so de a dei da di isma ye ana a dei pe ne pat tat pi do tin pya khe da phit de a khu ta phan isma a myo a sa ri ne pat tat pi chan tin pya taw me ကျွန်တော်တို့ဒီမှာ ismat ကို2မျိုးခွဲထားတယ် ismat 2မျိုးတရှိတယ်ပထမတစ်မျိုးက hadd aksari ismat ဆိုတာဘာလဲအတိုင်းအစားမရှိအကန့်အသတ်မရှိတဲ့ ismat နောက်တစ်မျိုးက hadd aqali hadd aqali ဆိုတာဘာလဲအကန့်အသတ်ရှိတယ်သူဒီမှာကန့်အသတ်ချက်ရှိတယ်အတိုင်းအသတ်ရှိတယ်ဒီပရောမှာပဲသူတို့ ismat ဖြစ်တယ်ဒီပရောမှာပဲသူတို့ဟာဘာဖြစ်လဲအပြည့်မလုပ်ဘူးအမှားမလုပ်ဘူးဒါပေမဲ့တခြားပရောမှာသူတို့လုပ်ကျင်လုပ်မှာအဲမဲ့ hadd aksari ကကျတော့အကန့်အသတ်မရှိဘူးသူစီမှာဘယ်နေရာမှမဘယ်တော့အခါမှသူတို့ကအပြည့်မလုပ်ဘူးအဲ hadd aqali ismat ကိုရှိရှိတည်းများ islamic ပညာရှင်တွေအားလုံး shia sunni စသဖြင့် mazhab တွေအားလုံးပညာရှင်တွေအားလုံး mazhab တိုင်းပညာရှင်တွေအားလုံး nabi တမန်တော်နဲ့ပတ်သက်ပြီးတော့လက်ခံအဲ့ဒီ ismat တွေ hadd aqali ကသူက၃ခုတော့နေရာမှာဖြစ်တယ်ပထမတစ်ဆင့်ကပါလေသူကအလ္လာဟ်ကိုရှင်မြတ်စီခံနေဝါဟီကိုယူတဲ့အချိန်သူကမအောင်ဆုံးဖြစ်ရမယ်အဲ့ဒီမှာဘာအပြစ်မှသူမလုပ်ရဘူးဘာအမှားမှလည်းသူလုံးပိုင်ခွင့်မရှိဘူးနံပါတ်2ကဘာလဲဆိုရင်အဲ့ဒီဝါဟီကိုတဖန်ပြန်ပြီးတော့ပူချတဲ့အချိန်သူအနေနဲ့မအောင်ဆုံးဖြစ်ရမယ်ဒီညာမအောင်ဆုံးဖြစ်မယ်ဆိုတော့ဘာလဲအပြစ်ကင်းစေရမယ်ဘာအမှားမှသူမလုပ်ရဘူးနံပါတ်3အဆင့်ကဘာလဲဒီ ismat ကိုဟုတ်ပြီလားနံပါတ်3အဆင့်ကဒီနံပါတ်3အဆင့်ကဒီဝါဟီကိုအမလုတ်တဲ့အချိန်အလ္လာဟ်ရှင်မြတ်စွာဘုရားလာတဲ့ဒီဝါဟီကိုအမလုတ်တဲ့အချိန်သူဒီအပြစ်ကင်းစင်ရမယ်သူဒီဘာအမှားမှလုပ်လို့မရဘူးအဲ့တော့ကျွန်တော်တို့ဘာတိရလဲ ismat de hadd de akali ဟုတ်ပြီအကန့်အသတ်ရှိတဲ့ ismat က၃ခုတော့နေရမှာပဲဒီပရဝုံလေးမှာပဲအဲ့ဒီပရဝုံ၃ခုကပါလဲနံပါတ်1ဝါဟီယူတဲ့အချိန်သူအမဆုံးဖြစ်ရမယ်နောက်တဲ့အရိယာပဲအဲ့ဒီတည်းမှာပဲပါလဲဝါဟီကိုပြန်ပြီးလူတွေကိုပို့ချပေးတဲ့အချိန်သူဒီဘာဖြစ်ရမလဲမာဆုံးဖြစ်ရမယ်နံပါတ်3ကပါလဲအဲ့ဒီဝါဟီကိုသူကနိုင်အမလောက်တဲ့ချင်းသူကမာဆုံးပြရမယ်ဆိုတဲ့အသေးပဲဒါပေမဲ့ ismat hadd aksari ဆိုပြီးရှိတယ် ismat hadd aksari ကြတော့ဗလဲသူရဲ့ပရဝံဟာကျေပြန့်သွားပြီသူရဲ့အတိုင်းအတာဟာအိမ်မတောင်းမှာကျန်ပြတ်သွားပြီအတိုင်းအတာမရှိအကန့်အတာမရှိအတိုင်းအတာမရှိအကန့်အတာမရှိဆိုတာဗလဲတမန်တော်ဒီဒီဟုတ်ပြီလားတမန်တော်ဒီဒီရှိရှိတမျှတော့ကုနာရဲ့ကပီရာအဲ့ဒီတိုင်းကုနာရဲ့ဆဂီရာအဲ့ဒီကနိုင်ကပီတာနဲ့စကီတာကိုတမင်တကာပြုလုပ်တာပဲဖြစ်ဖြစ်တမမုံမှားပြီးပြုလုပ်တာပဲဖြစ်ဖြစ်မေ့ပြီးပြုလုပ်မိတာပဲဖြစ်ဖြစ်အဲ့ဒီတိုင်းအရာကိုသူတို့နဗူဝတ်မရခင်ဘေဆတ်နဗူဝတ်နဗီအဖြစ်မဖူးပွင့်စေခင်အရင်မှာသူတို့လုပ်ခဲ့တာဖြစ်ဖြစ်နဗီအဖြစ်ဖူးပွင့်ပြီးတဲ့နောက်မှာလုပ်တာပဲဖြစ်အဲ့ဒီအလုပ်တွေကနေရှောင်ကျင်ရမယ်ဒါဒီ ismat e hadd e aksari အတိုင်းအစားမရှိဘူးသူမှကန့်တတ်ချက်မရှိသူရဲ့ပတော်ဝင်ဟာအမတန်ကိုမှကျေပြန့်တယ်ဘလောက်စီကျေပြန့်လဲသူအနေနဲ့ကုနာယကပီရာစဂီရာကိုဒီဟဒ်အက္ဆာရီမှာသူအနေနဲ့ကုနာယကပီရာစဂီရာကိုတမင်တကာဖြစ်ဖြစ်မေ့ရောပြီးတော့ပဲဖြစ်လောပန့်ဝင်မရှိဘူးနဗူဝတ်မရခင်ကနဗူဝတ်ရပြီးတဲ့နောက်နဗီအဖြစ်ဖြစ်နေတဲ့အချိန်ရောနဗီအဖြစ်တည်ရှိနေတဲ့အချိန်မှာသူအနေနဲ့မြေဒီကုနာကိုမှသူမေ့ပြီးတော့ပဲဖြစ်တမင်တကာဖြစ်သူလောပန့်ခွင့်မရှိဘူးဒီအမြင်ကိုရှီအာရဲ့ကြော်ကြားတဲ့အကြောင်းအမပညာရှင်တွေအားလုံးလက်ခံတယ်တချို့လေးပဲအရန်နေတယ်လက်မခံတဲ့အမြင်အတော်များများတော်တော်များများဟာဗာလဲရှီယာရဲ့အကြောင်းအမပညာရှင်ကြီးတွေကဒီအမြင်ကိုလက်ခံကြတယ်တခြားပညာရှင်တွေကအဲ့လိုလက်မခံမင်းတချို့အကြောင်းအမမဟုတ်တဲ့ရှီယာပညာရှင်တွေအခုနအစ်မတ်တဲ့ဟာဒီအကလီလောက်ကိုပဲတော်လက်ခံနဗီဟာဝါဟီကိုယူတဲ့ချင်းဝါဟီကိုပြန်ပို့ချင်းချင်းဝါဟီကိုအမလုပ်တဲ့ချင်းမအောင်ဆုံးပြရမယ်အဲ့လောက်ထိပဲလက်ခံအမှန်တကယ်ရှိရတဲ့အကြောင်းမကြော်ကြားတဲ့ပညာရှင်တွေတော်တော်များများဟာဘာလို့လဲအခုနဒုတိယအမြင်ဘာလဲအကန့်အသတ်မရှိတဲ့ ismat ကိုလက်ခံတယ်အဲ့ဒါဟာတမန်တော်တွေအားလုံးအတွက်ကိုလက်ခံတယ်တမန်တော်တွေအားလုံးဒီသူတို့ဟာဘာဖြစ်လဲဝါဟီကိုတမန်တော်တွေအားလုံးဟာသူတို့ဟာနဗူဝတ်မရခင်ကနဗူဝတ်ရပြီတဲ့နောက်ရောကုနာယကဘီရာတောင်းမကုနာယစကီရာကိုတမင်တကာဖြစ်မေ့ပြီးတော့ပဲဖြစ်လောက်ပိုင်ခွင့်မရှိဘူးဆိုပြီးတော့လက်ခံကြတယ်အထူးသဖြင့်တမန်တော်မြတ်ကြီးနဲ့ပတ်သက်ပြီးရှီအာကအဲ့ဒီအမြင်ကိုပို့ပြီးတော့လက်ခံနေတယ်အဲ့ဒါအဲ့ဒါဒီရှီအာရဲ့ထူးခြားတဲ့အမြင်ရှီအာရဲ့ထ
ထူးခြားမှုတစ်ခုအနေနဲ့ဖြစ်တယ်။ဆလာလာမယ့်အစီအစဉ်မှာတခြားမဇ္ဟဘ်တွေကဘယ်လိုတွေလက်ခံလဲ။အဲ့ဒါအစ္စမတ်နဲ့ပတ်သက်တခြားအကြောင်းအရာတွေကိုကျွန်တော်တင်ပြထားမှာဖြစ်တယ်။အလ္လာဟ်ရှင်မြတ်ကျွန်တော်မျိုးအားလုံးအောင်မြင်မှုပေးသနာတော်မူပါစေ။ဝဆလာမ်အလัยကွမ်ဝရဟမတ်တူလာဟီဝဘရကာတူ။